ရင်းဝင်ကြီးချုပ်အလက်စစ်စစ်ပရက်စာချင်းငွေတခုရထားပြီးတဲ့နောက်ကြာသပတေးနေ့မှာယာရုကနေရုပ်ပြီးနှုတ်ထွက်လိုက်ပြီးအချိန်မတိုင်သေးခင်ရုပ်ောက်ပွဲကိုစောပြီးတော့စက်တင်ဘာလ20ရက်နေ့မှာကျင်းပမယ်လို့ကြေညာလိုက်ပါတယ်။ဝင်ကြီးချုပ်ဖြစ်လာပြီး9လပဲရှိသေးချိန်မှာအခုလို့ကြေညာတာပါ။အခုချိန်ထိလှုပ်ထားပြီးသမျှတွေကိုဂရီလူလူကိုတင်ပြပြီးသူရဲ့ဆုံးဖြတ်ချက်ကိုနောက်တစ်ချိန်ခံယူကြင်ပါတယ်လို့ရုပ်မြင့်တဲ့ညကနေထုတ်လွှင့်တဲ့မိန့်ခွန်းမှာစစ်ပရက်စ်ကပြောပါတယ်။တင်းမာတဲ့သဘောထားရှိသူလဝဲဝါဒီစစ်ပရက်စ်ဟာသူ့ရဲ့အာဏာရဆရီဇာပါတီတွေကလွတ်တော်ကိုယ်စားလှယ်ပြီးကိုယ်တိုင်ရဲ့အဆန့်ကျင်မှုတွေနဲ့ကြုံတွေ့နေရချိန်မှာပဲအခုလိုယာရုကနှုတ်ထွက်တာပါ။နောက်ထပ်ချင်းမှုတွေရဖို့အတွက်အပြန်လှန်အဖြစ်နိုင်ငံတကာမီရှင်တွေကအတင်းကျပ်လုပ်ကိုင်းတဲ့ချိုးချံချွေတာရေးအစီအစဉ်တွေအဆုံးသတ်စေရမယ်ဆိုတဲ့ရွေးကောက်ပွဲမဲဆွယ်ကာလကတိတွေအတိုင်းမလုံဆောင်မှုဆိုပြီးတော့သူ့ပါတီရဲ့လွတ်တော်အမတ်တွေဒေါသထွက်ကြတာပါ။အခုလိုရွေးကောက်ပွဲဆော့လို့မယ်လို့ကြေညာပြီးတော့လွတ်တော်တွေမှာသူ့ကိုဆန့်ကျင်တဲ့အမတ်အရေးအတွက်နေသွားပြီးသူ့ကိုထောက်ခံတဲ့အမတ်အရေးအတွက်ပုံများလာအောင်ဂရီမဲဆန္ဒရှင်တွေကမဲပေးမလားဆိုတာကိုစီပရက်စ်ကကောင်းကောင်းစမ်းကြည့်လိုက်တာပါပဲ။ချွေးထူနေတဲ့ဂရီနိုင်ငံအတွက်၅နှစ်အတွင်းတတိယချိန်မြောက်ချေးငွေဒေါ်လာ95ဘီလီယံကိုမကြတဲ့ခင်ကပဲဥရောပမီရှင်တွေကအတည်ပြုပေးထားပါတယ်။